ီနေ့ဝတ်ဆောင်လေးကတော့ဒါဆိုပြီးတော့မင်းမီးပိုးတဲ့တိုင်ကချိတ်ကလေးဟုတ်ဖြစ်တယ်ပေါ့နော်ဒီအင်ကြီးလေးနဲ့ချိတ်ကလေးမင်းမီးပိုးတဲ့တိုင်ကချိတ်ပေါ့နော်ဒီဇိုင်နာကတော့မင်းမြတ်ပါဆိုပါရှင်ပြီးတော့လောဝရတနာကတော့ဇဲထက်ကပါအဲပြီးတော့ဖနက်ကိုတော့ဆိုပြီးလီလီရနေပြီးတော့အဲပေးပါတယ်မိတ်ကပ်ကတော့ဂျက်စီကဟန်ပါရှင်ဟုတ်ကဲ့အယောင်လေးရွေးချယ်ပြတဲ့အကြောင်းလေးအယောင်ရွေးချယ်ပြတော့ဆိုပြီးအနုကြိုက်တယ်အဲ့လိုမျိုးအဲနည်းနည်းဖြော့ဖြော့လေးကြိုက်တယ်အဲပြီးတော့ဆိုပြီးဂျီယံမဟုတ်ဘူးအသားရောင်မဟုတ်ဘူးပေါ့နော်တောက်မဟုတ်ဆိုဒီနှစ်တော့ကဲအဲဆိုမဟုတ်ဘူးရဲ့အယောင်ကိုဝင်မယ်ဆိုပြီးအသားရောင်လေးရွေးချယ်အဲအသားရောင်ပေါ်မှာကျတော့အသားရောင်ကလည်းရမ်းမိန်ပါဆိုလို့အသားရောင်ပေါ်မှာဆိုပြီးတော့အနီလေးချိတ်လေးလုပ်ချင်တယ်ဆိုပြီးအသားရောင်ပေါ်မှာအနီချိတ်လေးရိုက်ရအောင်ပေါ့နော်ဒါလည်းတော့ကျိုပြီးတော့စီစဉ်ရတာပေါ့ဟုတ်ကဲ့ပါကိုပိုးတဲ့တဲ့ဆိုမမအရင်နဲ့ရောစင်တူဘာလေးတွေဖြစ်သွားမလဲအယောင်ဖြစ်မလားချိတ်ပုံစံလေးစင်ဘယ်လိုလေးဖြစ်သွားမလဲအဲ့လိုစင်တူမလုပ်ထားပါဆိုတော့ဆိုပြီးတော့ကျမိုင်းကြီးကြတယ်လေမိုင်းကြီးရဲ့အရွယ်လေးနဲ့လိုက်ဖက်တဲ့ပုံစံမျိုးလေးပေါ့နော်ဆိုပြီးတော့ကျလည်းဆိုပြီးတော့ပုံစံနဲ့လိုက်ဖက်တာမျိုးလေးရွေးချယ်ထားပါတော့နော်အဲ့တော့ဒီနေ့ကတော့ဆိုပြီးတော့မိုင်းကြီးနှစ်ယောက်ပဲတက်ဖြစ်ပါပေါ့နော်မာတာကလည်းခီးထွက်တယ်ဆိုတော့အာမာဒီယာလည်းမတက်ဖြစ်ဘူးဆိုတော့ဆိုပြီးရဲ့မိုင်းကြီးရဲ့တော့အတူတူတက်ဖြစ်မယ်ဟုတ်ဟုတ်ကဲ့ပါမတိလည်းပြောမရအောင်နော်ဘိုင်ဖုန်းလေးကိုလွတ်လေးဝင်လာမလားမသိဘူးလာတယ်ဒါပေမဲ့ तू ကလည်းနားကျင်နားကျင်တာပေါ့နော်ဒီချိန်ကြောင့်ဟုတ်ဟုတ်ကဲ့ပါမိတ်ကလေးလည်းနည်းနည်းပပလေးနဲ့ဒါမှမဟုတ်ကြကြလေးပြင်လာရနော်ဟုတ်ဟုတ်ဆိုပြီးအဲ့ပပလေးချိန်ဆိုပြီးနှစ်ထောင်ခေါ်တော့တယ်2006မှာလား2009မှာဆိုပြီးမေ့ပါဆိုပြီးဟိုဘန်းကန်ရစားလေဆိုပြီးဘန်းကန်ရစားဆိုအဲ့ဘန်းကန်နေနောက်နေနောက်နေစတဲ့တက်ဖြစ်တာဆိုတဲ့ခါကျတော့တိကျမသိရ2009လောက်ကဖြစ်မယ်ဟုတ်ကဲ့အဲ့တော့ဒီနေ့ကိုယ်ကလည်းရွှေချိုမှာလည်းပြိတ္တတွေလည်းတီးခဲ့တယ်ဘန်းကန်နေဆိုတော့ဒီနေ့ရွှေချိုလေးတွေကဘယ်လိုလေးမြင်မိလဲချစ်စရာလေးချစ်စရာလေးရောဆိုငငယ်လေးတွေနဲ့လေအဲကိုရီတော့လည်းအမမကိုရီတော့လည်း16လောက်ဆိုတော့အဲချေချိုလေးကနောက်ပြီးတော့နောက်တစ်ခါကျကိုရီရဲ့လူပညာရှင်ဒီကောင်မမရဲ့တဲ့တာသမီးလေးမျိုးဆက်တစ်ကလေးဆိုတော့ပို့ပြီးတော့ကြည့်ရတာလေးဘယ်လိုပြောမလဲဒီလူပညာရှင်ရဲ့မျိုးဆက်ကလေးတွေကိုမြင်ရတယ်လို့ပြောတော့ကြာကိုလုံးအောင်အမတ်တရားလေးပြန်တွေ့ရင်ဘယ်လိုလေးဖြစ်လဲအမတ်တရားတကယ်အမတ်တရားဖြစ်တယ်ဖြစ်တယ်ဆိုတော့အကယ်မီပြောပြောဆိုရင်ပထမဆုံးတက်ရတာအဲ့လိုဆိုမှဆိုအရန်ဒူးတုံတာငါတို့ချော်လဲမလဲအာငါချော်လဲတဲ့အောက်ကလူကြီးရီမာအများကြီးလေအများကြီးတွေ့ရအာအဲ့ချိန်မှာမျက်တောင်တွေကလေစတုံးတွေကလေချိတ်မိတ်တကားကားနဲ့ဆိုတော့လေအဲနည်းနည်းတော့အမတ်တရတော့အများကြီးရှိတယ်အဲနောက်တစ်ခုကအဲ့ညစ်တုံးကမနက်လာလိုက်ရတယ်တွေ့ရဟုတ်တယ်တယ်ဟုတ်ဟုတ်မနက်လာလိုက်ရဆိုတော့ဟိုကိုချစ်တဲ့ကိုသဘောကျတဲ့အမှုပညာရှင်ရတော့လေအရန်ပြောဟုတ်အဲ့တော့အရင်ကကိုနဲ့တွေ့တဲ့တွေ့ဘက်ကရောဘာလို့ဖြစ်ခဲ့လဲအမတ်တရားလေးမှတ်ပြီးရောဆိုပြရကြအဲ့မှာဆိုပြပါတယ်မနေချင်လည်းလည်းပါတယ်ပြီးတော့မမေတက်ခိုင်ပါတယ်အာမချစ်စုပါတယ်ဆို၄ယောက်၄ယောက်အဲ့မှာဆိုတော့တွဲဘက်တော့ဆိုပြနည်းနည်းမေ့သွားပြီပြော carry ပေးမှလည်းတချင်းလေးဆိုတာလေးရှိတယ်ဒီနေ့ကောကျင်းကျင်းမဆုံးပြပါဘူးရှင်ဟုတ်ဘူးဘူးရယ်လို့မဟုတ်ဘူးလင်ကန်တော်တဲ့သူထက်ထက်တည်းအစီအစဉ်ပါရှင်ကိုရာရောစေကူလာမန်နာအဲ့လိုမျိုးရင်းနေအကယ်ဒမီပေးထားတဲ့လူရှိရှိပါသေးတယ်ဘူးစင်းလို့အဲ့လိုလားစေမပြောတော့ဘူးပေါ့နော်အစအကောင်တော့ကိုမပညာကိုမနမရပဲဆိုရတာတော့ဘလို့ပဲဖြစ်ဖြစ်တကယ်တော်တဲ့သူတကယ်ထက်ထက်တည်းနဲ့စုခုသွားပါစေလို့ဆုတောင်းပေးပါရှင်ဟုတ်ကဲ့ပါပြိတ္တိပြောနေတယ်လူရောများနေတယ်ဆိုပြိတ္တိနဲ့ကိုနဲ့အချိန်လေးထပ်တွေ့နေလို့ရှိလားကြည့်ပါအများကြီးပဲပေါ့တခါတခါကြာလဲပြိတ္တမန်လာနဲ့အံ့ဩစရာလေးတွေလည်းဖြစ်သွားတတ်တယ်အဲ့တော့ဒါနဲ့ပတ်သက်ပြီးလည်းပြောပြပေါ့ဟုတ်ကံပဲပေါ့အာဆိုပြအဲ့လိုပဲမှတ်ယူရဲကံပါမရမှာပေါ့နော်စူးစမ်းရမှာတော့ကိုယ်လုပ်ပဲကျန်တဲ့အပိုင်းကဆိုပြလို့တိတ်ပြီးစိတ်ထဲမှာမထားအောင်ဟုတ်ဟုတ်ကဲ့ပါကိုယ်ထပ်ပြီးရင်ခုန်ပေးခြင်းနဲ့ဂယ်ရီနှစ်တရာရောဘယ်တော့လဖြစ်မလဲရှိတယ်ရထားလေးရှိတယ်ဒီနှစ်တော့ရုံတင်ပြမယ်ထင်တယ်ဟုတ်စစ်စစ်တပါတယ်ဟုတ်ကဲ့ရှင်